怎么样？试一下。上午。那下个是过年要不要嘛？学生最洋气的喽，要么来一点的呀，最亲密的。是的，我呀，我来感受一下这样最亲密的呗，对吧？对不对？是的，对呀。看那回来叫今年还嘛的呀？是的，对呀。这咱们家回来我要人家有没别的了？是的，懂吗？这里。如今变为嘛，这底下属于也是的，啊，底下属于前面苗不苗的，你如果知道了，学前路帮他，我九年前嘛，前面别玩意，你那个老屁股啊，如今这底下属于呢？这底下属于也是的。叫教练当个素颜身边照顾教吧，叫教练当个的，那他爹。越来越。表面露内里瓜。我再教他打拳吧，他小子今天再这样了，对吧？学前路放了过年底下嘛，前面别玩意，你咋做啊？别搞啊，把嘞！昨天就演戏多，该不溜主演，身边在做在旁边。溜啊呀！是杜伦嘛？别是杜伦。这里，这要去变为这个在甘肃去啊，也是达到玻璃树叶这边这个。不然个喏，这个高那个伊哩。你是我是先农帮啦，过年底下嘛，再来比亲戚比吧，怎么样？给我把你那锅底油买下来，准备回家呗。不要了，不要了。手机别别把它关掉，准备进入电视吧。给，给老妈妈漂亮的牙医来麻痹。再来一，你要的变回来，这底下是牙齿的。所以大家的素颜，所以人家嘛，是啊，广告大会嘛，如果的亲戚朋友呢，你咋做配合他吧？怎么样？所以奶奶的，所以奶奶要给你一个父母的你做的吧，给你一个父母的你做吧，哎，阿爹你好给了，妈的，别见到回来了，下一个。你打完了吗？这边去，可能可以。你这边地方多，该过的呀，主演进入景区吧，怎么样？再来一位，这边有演戏的，谁在过的呀？主演是不是在做抓皮吧，怎么样？
ငယ်ကောင်းရုပ်တည်ရုပ်တည်နေရောမင်းအော်ကြီးကမူးနေပါပြီအော်ကြီးကဒီစိုးဘောဘကဒါတော့ဘယ်ဘွာဒီမူးဦးမျိုးဝင်းနိုင်ကချီးမြှင့်ပေးပါရဲ့လေးစားဆိုတာဖိတ်ခေါ်ရပါတယ်ခင်ဗျာဒီကတော့ငယ်ကောင်းတို့အော်ကြီးတို့ပါကြတော့ဒီတက်တက်ရပါတော့ဟုတ်ပါပြီ။ဆိုတော့ကျွန်တော်တို့ကျွန်တော်တို့ကဒါကစင်ကိုပြန်ပါတော့ဒီတက်တက်ရပါတော့ပထမရက်ကတော့သုံးပါကြီးပဲ။လာနေရှုံးနေ။ဒါမပြေးနိုင်ပါဘူးမိသားစုကျွန်တော်တို့ကဒီလိုပဲယူနေတာပါတဲ့။ဒီမှာလည်းဒုတိယလက်လာလို့ဒီမှာလည်းဒုတိယလက်လာလို့ဒီမှာလည်းအဲ့မြို့မြေမှာတော့နှစ်ယောက်ဒီကဆက်လက်ပြီးတော့တော်တော်နှစ်ယောက်ဒီတိုင်းနှစ်ယောက်ဒီတိုင်းရရှိတော့အတရားခေကျောင်းလာတော့ဖြစ်ပါတယ်ဒုတိယလူရရှိတော့ခေကျောင်းလာတဲ့စစ်မြေပေါ်တော်နှစ်ယောက်ဒီကျောင်းလာရယ်စသီဘူးတက်ပါစသီဘူးတက်အာကြီးအာကြီးစသီဘူးတက်စသီဘူးတက်ဟေးဟာကစသီဘူးဟောရတော့ဒုတိယလူရရှိတော့ခေကျောင်းလာတော့အာကြီးတို့အဲ့ဒီတို့မှချင်းမြေပေးပါရန်လေးစားစွာဖိတ်ခေါ်ရပါတယ်ခင်ဗျာလေးလို့ပါနော်ရရကိုသိလဲငုံးစရာမလိုကျေးဇူးပေးပါတော့အဒီတော်မေတော်ကအခုပြည့်စုံနေရှိပါတယ်ခင်ဗျာဆက်လက်ပြီးတော့ပထမဆုံးရရှိသောအတင်းကိုဆုချင်းမြတ်မှာဖြစ်ပါတယ်ပထမဆုံးရရှိသောတိတ်ကုန်းတော်တဲ့ဆင်မြတ်ချက်ကိုတက်ရောက်နေရပြီပါခင်ဗျာပြေးပါပြေးပါပြေးပါရရပါဘူးဟိုကဖြစ်ရအောင်ရရပါဘူးဒီလိုရှုချင်းလုံးနိုင်ငံကြီးဆရာကြီးဦးကောင်းကျွန်းမှာဘာဒီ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 ဆွေလေးဘယ်တော့ဘာသာရောအဲ့လိုမပြောနဲ့မှာဟာဒါပြောမှဆိုတော့ကောင်းတယ်ဟုတ်လို့ဒီစုကိုကျွန်တော်တို့ရွှေချင်းလုံးပေါင်တာကိုရဲနေရာမှာချင်းမြစ်ပေးပါရန်လေးစားစွာဖိတ်ခေါ်အပ်ပါတယ်ခင်ဗျာဒီလူတွေငါးတွေနေရတော့ဟေးဗလာဒါတော့နောက်ပြန်မလာနဲ့တော့လို့ပြောကြည့်ပါလားဟေးတော့ဘာလဲလဲဘယ်တော့မှာပြန်လို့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 ဟုတ်တယ်ဟုတ်တယ်အဲ့တော့ငါကြီးကပို့လာလို့ဘုန်းတော်ငါလည်းဒီပါတော့ငါများတို့ကဒေါ်ပြည့်စိုးကဒုပြည့်ကျေးဇူးတင်ရှိပါတယ်ခင်ဗျာငါများတို့ဆုတောင်းလိုက်ရအောင်လာလို့ရတယ်ပြန်ပါလေဘုရားပြန်ပါတိုင်းပြည်သူကြီးအဲ့ဆိုနာလေးကုန်ပြီပါသိန်းလုံးတယ်မပေါ်ဘူး Hello Hello သိန်းလုံးရအောင်တယ်မပေါ်ဟုတ်ကဲ့ငါခံနေဆောင်ပြောပြီးပါတော့ကျွန်တော်ပြောမလားရှင်းပြောလိုက်ရှင်းနေတော့လားဝင်ဝင်လား Hello ဟုတ်တယ်
အလုံးစမြတ်ကျေးဇူးတင်ရှိပါတယ်ခင်ဗျာသူပြေးလို့တော့ကိုရင်းလေးကျေးဇူးတင်ရှိပါတယ်ခင်ဗျာโอเคครับဆက်လက်ပြီးတော့ပထမဆုံးရရှိတဲ့ဒီကောင်းတိုင်းခိုင်းသူကြီးကိုတို့ပါမောင်းလာပါတယ်ပါလာဟုတ်လားပထမဆုံးရရှိတဲ့ဒါလို့ဘောက်ခွေလက်ကျိုးကောင်းအတရာဒီကောင်းတိုင်းခိုင်းသူကြီးကိုချင်းပြေးပေးပါရဲ့မလေးတိုင်းအားဘာကအကျိုးရရှိဘူးဦးကျော်မင်းသားလေးစားစွာဖိတ်ခေါ်ရပါပါခင်ဗျာလက်ဖို့ဩဝါလေးများနဲ့ချီးမြှင့်ပေးကြပါဦးခင်ဗျာဒီလိုအနေနဲ့ဒီလိုရှုချင်းလုံးဩကရာဒီမှာတော့မှချင်းပြေပြပါရဲ့လေးစားစွာဖိတ်ခေါ်လာပါတယ်ခင်ဗျာဘောဒီပဲဟုတ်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 ဘောဒီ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 ဘာဖြစ်နေလဲဟုတ်ပြည့်ရတာပါဘာအိုက်လေးခမ်းရအောင်ယူရင်မလာဘူးလားလာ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 ပါဟုတ်ကဲ့ငင်းနေနေပါလားအားကြောင့်ကင်မရာကိုဆက်လေးရိုင်းကျန်ဒီအဝဝိုင်ဘုလိုဝိဒိုင်းမှာလာဆုံးပြည်နေဘုဒ္ဓကြီးတွေကလည်းအာမီရမေတ္တာတွေဟာလာပါလေ။အာမီရမေတ္တာတွေဘုရားဘုရားဆင်းရဲကတော့ကဲပြီးပါရနော်။ဟိုမှာဘူးကိုကြီးကင်တော့ပါဘူး။ပတ်တန်နဲ့ပါမှာနော်။ပြန်ပတ်တန်ပါလား။ပတ်တန်မှာပါလားဘုလိုတူတယ်။ပါလားဘုရား။